အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မေးသိင်္ဂါ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မေးသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးရန်တိုင်ထွန်ရဲ့2023ခုနှစ်မြန်မာတက္ကသိုလ်1385ခုနှစ်အတွက်တနင်္လာဆောင်းရံချောင်းရံဟောစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစဉ်ကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မေးသိင်္ဂါ channel ကိုစက်ခွင့်မနေရသေးဘူးဆိုရင်စက်ခွင့်နေပြီးအားပေးသွားကြပါနောက်ထပ်များဟောစဉ်များအမြင့်နားစင်နိုင်ရန်အတွက်လည်းလိုင်းရန် share လေးလုပ်ပေးသွားခဲ့ကြဖို့မမေ့ကြပါနဲ့နော်ကဲကူဆက်လက်ပြီးတော့ဆရာကြီးရန်တိုင်ထွန်ရဲ့2023ခုနှစ်မြန်မာတက္ကသိုလ်1385ခုနှစ်အတွက်တနစ်တာဆောင်းရံချောင်းရံဟောစဉ်ကြီးကိုဆက်လက်ကြည့်ရှုနားစင်အားပေးသွားကြပါခင်ဗျာကျေးဇူးအထူးတင်ပါတယ်ခင်ဗျာအခုတခါဆက်လက်နားဆင်ရမှာကတော့စတေသားမိများအတွက်ဟောစဉ်ကြီးပဲဖြစ်ပါခင်ဗျာဆက်လက်နားဆင်ပြီးသွားကြပါဦးခင်ဗျာမင်္ဂလာပါဆရာရဲ့ဗေဒိမဲအပရိသတ်ထမင်းရှက်ခွန်ရသားသမီးများထဲကစတေသားသမီးရဲ့ကံကြမ္မာကံစားတာပေါ့စကန်လေးကိုဆရာအနေနဲ့ဆက်လက်ဆွေးနွေးဖော်ပြပေးသွားပါမယ်မင်္ဂလာပါစတေသားသမီးများခင်ဗျာစတေသားသမီးခင်ဗျာမြန်မာတက္ကသိုလ်1385ခုနှစ်မှာမင်းနာတော်စတေရဥတီအိမ်၌တည်တော်နှင့်ပုတ္တိတဘောမကျော်စော့ကျော်စော့ပုတ္တိတူပါမရှိအောင်မြင်မယ်တဏှာဖြင့်စနေနာပုတ်တယ်တတိထားပြရဒေါက်တာလက်နဲ့တတိထားရမယ်သူထွက်တော်ရအနုဟလာတိကအနာတရားတို့အမှုခင်းကိစ္စရက်တို့ကြောင့်တရားတတ်တယ်စိတ်ညာလက်ညာဒေါသညာတို့မရဟုတ်အချို့သောကိစ္စရက်တွေမှာစိတ်ရှိသိခံပြီးဆောင်ရွက်ရပထမပိုင်းရှေ့ပိုင်းသုံးလဟာမင်းမျိုးကမိတ်ဆွေတန်ခါကျအပေါင်းအသင်းလုံငိုင်းနယ်ပဲစီးပွားရေးနယ်ပဲမှာစိတ်ဆက်သက်ခြင်းတို့ကိုကြုံပေးရတတ်တယ်။မင်းမျိုးစိတ်ညစ်စိတ်ထားလောက်ပုံကိုင်ပုံပြောပုံစုံပုံလောက်ဆောင်ပုံတို့ကိုစိတ်ဆက်သက်ခြင်းကြုံပေးရတတ်တယ်။ဘယ်လိုနေထိုင်လဲဘယ်လိုပြောသလဲ။အဲသူစိတ်ကြကဘယ်လိုလဲကိုကိုမိတ်ဆွေရအစမောင်နှမသားချင်းမိသားစုဆွေမျိုးသားချင်းအစစိတ်ဆက်သက်ခြင်းတို့ကိုလည်းကြုံပေးရတတ်တယ်။နောက်လုံငိုင်းရေးစီးပွားရေးတို့မှာအကုန်တရင်ကြော်ဆောင်မယ်။မင်းမျိုးရဲ့ပညာရေးရှင်လောက်ဆောင်နိုင်ဖို့လောက်ဆောင်ချက်တို့အကျန်းအကန့်ဂါနာရက်တရအများကြီးအောင်မယ်လွန်ခဲ့တဲ့တနည်းဖက်နှစ်နှစ်ကအောင်မြင်မှုကျန်းချာနေတာတွေစီးပွားရေးမဖြစ်ထွန်းတဲ့ကိစ္စတွေဖြစ်ထွန်းမယ်မွေးဖြူရေးလုပ်ငန်းစားသောက်ကုန်လုပ်ငန်းဒဏ္ဍာရီပုံမှီစိုက်ရွံအလုံးစုံလုပ်ငန်းတိုးရှက်လောက်ကင်နိုင်စီးပွားရေးတို့အကျိုးပေးမယ်နာမည်ကောင်းသတင်းကောင်းတို့ကြော်ကြားရမယ်ပူတော့ကံတို့ကောင်းပါမယ်တတိပြုရမှာကကြားပါမယ်ကြားမရေးစားတာညာဖြစ်မယ်အကျော်ချက်ကြိုက်ခဲ့တာခါယူခါစစ်အုံနောက်ကျော်အာယုံကျော်အာနေချင်းတို့ကိုကြုံတွေ့တာတတ်တယ်။အဲ့ဒီကြားမအစိတ်ခါနာပိုင်းကိုကုသမှုခံပြရတာဓမ္မရိုက်တာစေုံစိတ်ကပြသရတာကိုကြုံတွေ့ရတယ်။စီးပွားရေးကောင်းတယ်ကြားမရင်းညံ့တယ်။မိသားစုရဲ့ထင်မြင်လွဲခံရမယ်စိတ်တော်ကဖြစ်စီမယ်နှလုံးသားရေးအောင်မြင်မယ်မမြော်လင်ပတ်မထင်မှတ်နဲ့အရှိတဲ့စိတ်တင်နေတဲ့လူတွေဖြစ်မယ်။တနည်းအားဖြင့်အိမ်အောင်ရပြပြနေတာတကုလက်တလင်ပါမုတ်ဆိုးကိုမုတ်ဆိုးမတွေလည်းအိမ်အောင်တိရတိတို့ထူထောင်ရမယ်။စနေသားသမီးကကြားမတမှုတခုထူချပါကိုယ်တော်ကတော့ကောင်းပါမမျော်လင့်ပဲမထင်မှပဲနဲ့ပိန်ချောင်းဓမ္မယုလန္ဒရာဆောက်လို့လူတန်းရပါကုသိုလ်ကောင်းဘူးကုသိုလ်ကံစာတာတို့ထူကြမယ်ကုသိုလ်ကံရေးတော့ကောင်းမယ်နန္ဒန်လေးအင်္ဂါသာသမီးဘုဒ္ဓဟူသာသမီးရံကိုဆောင်ရတောင်းအရက်ကိုအကြောင်းကိစ္စအထွေထူးမရှိပဲညာညာနဲ့ခရီးသွားတာတတိထားတဲ့နဲ့ညာညာနဲ့သွားရောက်တာတတိထားပြရတကူကြီးခရီးပုံရောက်ရမယ်ကုသိုလ်ကံစာတာတို့ထူကြမယ်မမျော်လင့်ပဲမထင်မှပဲနဲ့နှလုံးတော်လုံးချဲချီလောင်ကစားပိုင်းဆိုင်ရာမမျော်လည်းပတ်မထင်ပါခနဲ့အကျိုးပြုချင်းကြော်တတ်တယ် sorry လောင်ကစားအကျိုးပေးချက်မဟုတ်ဘူးနော်စကားရဲ့ကံကြာမှာကံစားတာလူရဲ့ကျိုးစေးကြော်ရတာကောင်းမှုချင်းဖြစ်စေတာကံကနာကိုအဓိကဇာတာကောင်းချင်းကျိုးစေးနှက်ကတော့အောင်မြင်ချက်ကိုရှင်းပြချက်ပါကောင်းကျိုးပြုမယ်စီးပွားကတော့ကောင်းစားမယ်နန္ဒလေးစားနေလာတာဆက်ဆက်တာအခိုင်းမှာဆိုရင်မြန်မာပြည်က1385ခုနှစ်မှာမင်းရတော့ငန်းကညာစီးပွားရေးမှာဆိုလို့ရှိရင်ဇာမီနာစာတာဆက်ဆက်လိုက်တာကိုအစနှစ်အစနှစ်အစပုံကနပုံကနနှစ်ကနဟာစနေသားသမီးတို့တတ်မှုထူးခြားစွာအောင်ကျိုးပြုမယ်စီးပွားကံတို့အကျိုးပေးမယ်နဲ့မဟာနစန်တရနေ့ဒေလာပိုင်း19ရက်ဧပြီလမဟာနစန်တရနေ့တနင်္လာနေ့အဲ့ဒီနေ့မှာဆိုလို့ရှိရင်စနေနာမဟာမြတ်ကြီးပေါ်တော်မြတ်ကြီးတန်းကြီးတော်မြတ်စွာဘုရားတို့စိတ်အာရုံပို့ပြီးတော့မိမိတို့နဲ့အိမ်၌ဒိန်းချက်တစ်ခွက်ကတ်လို့ပူဇော်ပေးပေးပါမိမိနိစ္စရဘုရားစတိတို့၌နိစ္စရပါဩဇာခုနကတ်ကတ်လို့ပူဇော်ပေးပေးဖို့စမ်းနေတယ်မေတ္တာရက်ခံလားစေအကြံစီရည်ပဲချက်လုပ်ငန်းကံညာစီးပွားရေးစာတာလှုပ်ဆောင်မှုလှုပ်ဆောင်ချက်တို့အောင်မြင်မဲ့ဥဒ္ဓေါကံစာတာတို့ကောင်းမွန်လုပ်ငန်းစီးပွားတို့အဆင်ပြေတယ်ရုံရုံချီချီလေးလေးနက်နက်နဲ့ကျွန်တော်များပုံနာတော်ပြင်းစားညနေထွေ
မှတက်ကြတဲ့1385ခုနှစ်ကံကြမ္မာကန်စာတာတမက်စာနှစ်တည်းရဲ့ကန်စာတာဟော့စတာအကျင့်များဖြစ်ပါလေ။ညမှတက်ကြတဲ့1385ခုနှစ်မှာနန်းနယ်လေးတောက်ကြသားသမီးနဲ့တက်နန်းလာမဲ့တောက်ကြဟာကန်စာတာအနှိမ့်နန်းနယ်လေးပေါက်နေပါလေ။ကန်စာတာမှာအသိအတဲ့သာသနာရေးဇာတာရေးစီးပွားရေးနဲ့ပတ်သက်ပြီးတော့ကောင်းကျိုးပြုပါတာကတန်မီငန်ွေနော်ဒုတိယပေါ့နော်ကောင်းကျိုးပြုသွားတာကစက်နေပေါ့နော်အဲတတိယအမြင့်ဆုံးပိုင်းမှာဆိုလို့ရှိရင်ပါမယ်အမြင့်ဆုံးဇာတာတွေကဆိုလို့ရှိရင်ပေါ့နော်အင်္ဂါဘုဒ္ဓဟူကြတာပဲအဲ့ဒီသုံးနေတာကတော့အကရမီရှင်နေပေါ့ဗျာဒိတ်ဒိတ်ကျဲထိတ်ဆုံးထိတ်ဖြားကိုပါမယ်အနိုင်အမြင့်ခုနနေနာကိုအကန့်ကန့်တင်ပြပေးခြင်းဖြစ်ပါတယ်အလက်အလက်တာအကမြင်နာတာအကမြင်နာကန်စာတာဆိုးနေတာဒါဥစားရှင်းပြလိုက်တာဖြစ်ပါတယ်ဆရာရဲ့ဗေဒီမဲအပရိသတ်ဘုရားသားသမီးများအားလုံးကိုစိတ်နှပ်တာကြာမှချမ်းသာတော်ကြာပါစေဆရာထဗေဒီမဲချလို့ကန်ကြမှာကန်စာတာဆစ်ဆစ်မြင်းများလိုတာရှိခိုက်ဆရာရဲ့ဖုန်းနံပါတ်ဖြစ်တဲ့39939 3939 4939 5လုံး၆၄၅တို့ထပ်မြင်းများနိုင်ပါတယ်ဗေဒီနေ့ကန်ကြမှာကန်စာတာလက္ခဏာတို့ကိုဆွေးနွေးဟောပြောခြင်းပေါ့နော်တွေ့ချက်ဆစ်ဆစ်ဟောပြောခြင်းပညာညာပူဇော်ကပညာကတော်ကြီးလက်တင်ချက်တော်လည်းတတောင်းချက်ပါခင်ဗျာကေဘေးဝင်ပြီးတော့လည်းပေးချိန်ပြီးတော့မင်းများလိုက်ပါလေဆရာရဲ့ဗေဒီနဲ့အပရိသတ်ဖုန်ရသားသမီးအားလုံးကိုစိတ်ညပြချမ်းသာချတော်တော်မူကြပါစေလူရင်စံတာများတလုံးတဝပြေဝနိုင်ကြပါစေလို့ကျွန်တော်များဒီညကနေဆုံးမခေါ်ဆိုတော့အထွတ်မြတ်တာပို့တာလည်းရှိပါတယ်မတိနာမလဲတာများမတိမရှင်းဖြစ်ခဲ့တာများတပေါင်းမပေါက်တဲ့အကြောင်းတရားများရှိခဲ့တော့ဆရာထတဲ့ဖုံးဆက်ပြီးတော့ဆက်သွယ်မြင်ရနိုင်ပါတယ်ကိုစိတ်နှပြချမ်းမချတော်တော်မူကြပါစေ။သွားနန်းတာလို့လာလန်းတာရောက်ဖြောင့်ပြုလို့မြင့်တဲ့မင်္ဂလာအခါမြင့်ပါ